မန္တလေးတိုင်းဒေသရဲ့မြေတရားမြို့နယ်မှာတန်ခါတစ်ပါးအပါအဝင်အုပ်စုဖွဲ့ကကလေးတအူအားထုတ်ပြန်ရိုက်တဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးမိသားစုဝင်များမှသတင်းစာရှင်းလင်းပွဲကိုမေလ9ရက်ကမန္တလေးမြို့ Community Center မှာပြုလုပ်ခဲ့ပါတယ်။အဆိုပါသတင်းစာရှင်းလင်းပွဲပြောကြားချက်အရရိုင်းနှက်ခဲ့တဲ့တန်ခါမှာကလေး9ဦးနဲ့လူကြီး2ဦးကိုတရက်တီးခိုးမှုဖြင့်ပြန်လည်အမှုဖွင့်ထားကြောင်းသိရပါတယ်။မန္တလေးတိုင်းဒေသရဲ့မြေတရားမြို့နယ်တောင်ကန်အုပ်စုကင်းရွာလုံးဦးကျောင်းမှာဧပြီလ21ရက်ကရင်းဖြစ်စဉ်ဖြစ်ပွားခဲ့ကြောင်းသိရပြီးရိုက်ခံရသူကလေးရဲ့အုပ်ထိန်းသူများကကျေနပ်မှုရှိတာကြောင့်တန်ခါကိုအမှုဖွင့်တိုင်ကြခဲ့ရာပုံမှန်325မြင်းဆောင်323လို့နဲ့မတရားမျိုးမရေစကန်မှာအမှုဖွင့်စစ်ဆေးနေကြောင်းသိရပါတယ်။အဲဒီလိုအမှုဖွင့်ရမှာရင်းတန်ခါကိုအမခံပေးထားတာကြောင့်ဖမ်းဆီးထားခြင်းမရှိကြောင်းမတရားမျိုးမရေစကန်မှုဒူရဲမှုခင်ဝင်းစော်ကပြောကြားခဲ့ပါတယ်။မတရားမျိုးနယ်ကင်းရွာမှာလေထိုင်တဲ့ရှစ်တန်းကျောင်းသားမောင်ဝေဖြိုးနိုင်တဲ့ကျောင်းသားတို့တို့တရက်သေးခူးရမှာတဆက်အဆိုပါကိစ္စဖြစ်ပွားခဲ့ကြောင်းခွေးပစက်မှနှုတ်စကားထွက်တယ်လို့မောင်ဝေဖြိုးနိုင်မှပြောဆိုခဲ့တာကိုရိုက်ခံရတဲ့ဒဏ်ရာများမှာပြင်းထန်တာကြောင့်ဆဲရုံတရကုသခဲ့ရကြောင်းသိရပါတယ်။ရင်းဖြစ်စဉ်နဲ့ပတ်သက်ပြီးမာဝေဖြိုးနိုင်ရဲ့ဖခင်ဖြစ်သူကိုသူရနိုင်ကအခုလိုပဲပြောပါတယ်။ဘောလုံးဘီအမဲကြီးအားလို့အဲ့ဘက်ကမှာယက်တီနေတဲ့ကိုယ်ပိုင်ကညာသူ့ဘက်ကအုံးတဲ့နေပုံနေရှိပါတော့။ဒီဘက်မှာဝင်ထွက်တဲ့ဆရာတော်ဒီဦးသေးလေးတပါ့ပဲဝင်ထွက်တဲ့ဦးသေးလေးတပါ့ပဲလက်မှတ်ရှိတယ်။ဒီမှာကနေတော့ပုံပြောင်းတရားဘောလုံးဆဲရုံမဖြစ်တဲ့ကလေးကျောင်းကကျောင်းဘုန်းကျောင်းရဲ့မှာသွားပြီးတော့ရောက်တာတော့မဟုတ်ဘူးသက်သက်ကြိုက်သက်သက်ဆိုတော့အဲ့နောက်ပိုင်းမှာလည်းတော့ဒီတနေ့ကတည်ပြီး၉ရက်ဆိုပြီးတော့သူတို့တကယ်ချင်း၅ရက်ပါဝင်ပြီးအရင်ကမှပါတည်ပြီး၉မျိုးနဲ့တရားရုံးမှာဥဒ္ဒါချက်တယ်ဆိုပြီးတော့ကံပြေးလာတယ်ကကြောင့်မလို့ကောင်းမတော့ကလေးကျောင်းသားလည်းဖြစ်ပြီးတော့ဒီကလေးကိုရိုက်ဟိုအုပ်စုကရိုက်တယ်လို့မသိတာတော့မှသူ့ရဲ့ဘဝတစ်ချက်လုံးကိုတခုတ်ဆိုရကောင်ဘုတ်တက်ပြီအဲ့ကိုကျွန်တော်မြင်လာလို့ပါအသက်လောက်တော့ရှိနေကြဗျာခုတော့မှန်မှန်တိုင်းကတော့ဒီတော့ဘောင်းဝိုင်းလူကြီးပြေကြပါဦးကျွန်တော်အဲ့တိုင်းပဲမှန်တိုင်းပဲဖြစ်တော့ဝိုင်းလူကြီးပြေကြပါဦးကျွန်တော်တော့ဖုန်းကြီးတစ်ပါးအပါအဝင်လူအချို့မှကလေးတအူကိုသပင်ဆွဲဒုတ်ဖြင့်ရိုက်မျက်နှာကိုဒုတ်ဖြင့်ရိုက်တဲ့ဗီဒီယိုဖိုင်နှစ်ခုဟာလူမှုကွန်ရက် Facebook စာမျက်နှာများမှာပြန့်နှံ့ခဲ့တာပဲဖြစ်ပါတယ်။အဲဒီလိုရိုက်နှက်ခံရမှုများကြောင့်မာဝေဖြိုးနိုင်မှာဒဏ်ရာများစွာရရှိခဲ့ပြီးစေယုံမှာတပတ်ကျော်ကြာတဲ့အထိစေကူသားမှုခံယူခဲ့ရတာပဲဖြစ်ပါတယ်။